เฟบรายล่างไงเนี่ยก็จะรีกินไงเนี่ยนายพยามาไปลูกเขยเลยซีนิชาพูดมือเรื่องมาไอ้สตีเนี่ยพัฒนาในไทยเนี่ยลูกแต่เนี่ยสุดลีอาเจ้ากูเย็ดเพื่อก็พันสิทธิ์เองเนี่ยลูกที่อาบารีอิสต์มุมยมาชีเอ็นไอ้ก็เลยจะคู่กูได้แค่แข่งไงอาบีตลาดจะมาคุณลุงยูซีนิชาพูดมือเรื่องไปลูกเขยรับเพื่อบารีพันสิทธิ์เองเนี่ยแข่งดูเรื่องมาไงเจ้าตัวเรื่องเนี่ยจะรีกินไงเจ้ามาได้แค่บูจันซีเกตุเรื่องอยู่สายดูเรื่องป่าวเนี่ยลูกทุกค
ကားစီရန်တက်မြို့ကလေးဆက်ခုနှစ်ဦးတို့ကိုဖမ်းဆီးထိန်းသိမ်းခဲ့လို့လည်းသိရပါတယ်မြို့ရောအန်ကာရာမှာရှိတဲ့ခရိုင်လေးကူကနိုင်ငံသားများစုပါဝင်တဲ့60ဦးကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးဒါစမောင်းများစွာကိုလည်းနိုင်ငံအနှံ့ပြားမှာဖမ်းဆီးထိန်းသိမ်းခဲ့လို့သိရပါတယ်အမြဲတမ်းလို့အေဂျင့်တွေတက်တဲ့အေဂျင့်ပင်လယ်ဆက်ကမ်းမြို့အက်စမာမှာလည်းစီးရီးယားနိုင်ငံကိုတွားရောက်ခဲ့ဖို
Yobago Trapina, Kuni Bigger to Pitalo, and I do Ludrin Tanaga, Popia Gavare, Esamunione, Gozeli Mugale, Sashugo, Pansy Tinigero, the Avare. ထောက်ဆက်ချက်ခုနှစ်မှာ IS နဲ့ GUT စစ်သွေးကြော်တွေရဲ့တိုက်ခိုက်မှုတွေကြောင့်တူရကီနိုင်ငံမှာလူရပေါင်းများစွာသေဆုံးခဲ့ပါတယ်။တူရကီစစ်သားအနည်းဆုံး40ဦးဟာလေ IS တွေကိုတိုက်ခိုက်တဲ့စစ်ပွဲတွေအတွက်မှာသေဆုံးခဲ့လို့သိရပါတယ်။